folla lì. ဒီနာသမရှိစမောလေးရင်ဒီယခုရန်ကုန်ပြည်ဆိုင်ရာလေးစိတ်တို့ဆက်သက်ခဲ့ပြီးဖြစ်ပါတယ်။ဒေသစံတော်ချိန်မှာန